အတွေ့အကြုံကတော့အကယ်မီပွေးပွဲကဘယ်လိုခေါ်မလဲကျွန်တော်ရီဟာဆယ်တိုက်တော့အရင်အဆင်ပြေအဆင်ပေါ်ရောက်တော့ခါကျတော့အဆင်တော့ပြေဒါပေမဲ့အဓိကကျွန်တော်အဲ့ပရိသတ်ကိုမြင်လိုက်တဲ့ခါမှာဘယ်လိုခေါ်မလဲကျွန်တော်လည်းကွန်ဆာကြောင်းကွန်ဆာအဲ့လိုကွန်ဆာတွေပါဝင်ဘူးရေဒါပေမဲ့အပေါ်ပရိသတ်ကိုမြင်လိုက်ရင်ဘယ်လိုခေါ်မလဲကိုယ်ကလည်းတော့ရီဟာလည်းတကယ်ကြောက်ရရကျွန်တော်အတ
ကိုမင်းဆိုင်ကိုပါဒါမဲ့စိတ်လေးကိုဘယ်လိုခေါ်မလဲရည်စရာလေးပြန်တွေးရတော့ကြီးရအောင်နော်အကျင့်တဲ့နေ့တော့ကျွန်တော်အကူတွေကိုဖြောပြရဲအဲကပြရဲအဲ့ကွဲမတိုင်ခင်လဲကျွန်တော်ကပြနေတယ်ဒါမဲ့ကွဲမှာပထမဆုံးစင်မောတက်ပြီးပြီးစင်ကျွန်တော်အောက်မှာငိုင်ရောငိုင်ရောမှာအကူတွေကပြန်ပြီးစင်တော့ကိုဘယ်ခုံးလဲပြန်ဆော့ပြရအောင်နော်ဟိုဘယ်လိုပြရမလဲအမကသူ့ကိုတော့အဲ့လိုမျိုးပေါ့နော်အရန်ကြီးတော့စိုးရင်ထားတာမရှိပါဘူးဘာလို့လဲဆိုတော့သူကနည်းနည်းလေးသူ့မှာအဲ့လိုမျိုးပေါ့သူ့ကိုသူယုံကြည်ရဲ့ဟာလေးရှိရဲ့ပေါ့နော်ရှိရဲ့ဆိုတဲ့အတွက်အော်ငါသားကအဆင်ပြေမှာပါပဲဆိုပြီးတော့ပေါ့နော်ကိုရီးယားအောက်ကနေပြီးတော့သူ့ကိုကြည့်တဲ့အချိန်မှာတော့ပီတိနဲ့ပေါ့လေအော်ဒီလိုစက်တီရှိရှိနဲ့ပေါ့နော်ဒီလိုမျိုးသားတယောက်ကိုမြင်ရတဲ့အတွက်မိဘတယောက်အနေနဲ့အရန်ကိုပီတိဖြစ်ရပါတယ်အရန်ပျော်ပါတယ်ဟုတ်ဘာဖြစ်လို့လဲဆိုတော့သသားကဒီအနုပညာအလုပ်ထဲလောကရဲ့ပေါ့နော်သာရွှေချိုအနေနဲ့ပထမဦးဆုံးခြေချတာဖြစ်ပါတယ်အဲ့ဒီအချိန်မှတောင်မှပေါ့နော်ဒီလောက်အားပေးနေတယ်ဆိုရင်ပေါ့နော်ဟိုအော်ကိုသားလေးကိုပြိသက်တွေတော်တော်ချစ်တာပဲဆိုပြီးတော့ပေါ့နော်အရန်ကိုပီတိဖြစ်ရပါတယ်ရှင်ဟုတ်ညောင်းမင်းသားပူဝင်တာပေါ့မှာကျွန်တော်အစရအနုပညာဘူးပါအဲအော်ဒီရွှေချိုလိုရတော့လမ်းကြောင်းကတော့ပွင့်ပွင့်လို့ကျွန်တော်အနုပညာလုပ်ပါဒါကျွန်တော်အရှိတန်းတင်တဲ့ကိစ္စကျွန်တော်အရေးပြည့်ကိစ္စဆိုတော့ဒါကိုလုတ်ချင်တဲ့အဟာကိုကိုလုတ်ပါပဲဒါအခွင့်ရရင်ရလို့လုတ်ပါမှာမင်းလေးပြည့်တဲ့ကတော်တော်လို့လို့လာတာနော်ဟုတ်တော်ရှူချိုလုတ်ပြီးရင်နောက်ပိုင်းမှာကျွန်တော်တော်တော်လူပိုတိသွားတယ်လူပိုတိသွားတဲ့အတွက်ဘယ်လိုခေါ်မလဲအခွင့်လန်းပို့ပွင့်သွားမယ်လို့ထင်တယ်အဲ့လိုတိသွားတဲ့အတွက်လည်းကျင်းတဲ့ဝေးရန်ကြရတယ်အရန်ချစ်ကြရတယ်ပေါ့နော်အဲ့ဒီအတွက်လည်းအမအရန်လည်းပြောပါတယ်လို့ဟိုခုလိုမျိုးပေါ့နော်တသားကိုအားပေးတဲ့အတွက်လည်းပေါ့နော်အမအရင်လည်းကျေးဇူးတင်ပါတယ်လို့တားကိုချစ်တဲ့ပရိသတ်တွေကိုပြောချင်ပါတယ်ရှင်ဟုတ်အမအတိုင်းပြောရရင်တော့အမအနေနဲ့ကတော့ဟိုပညာရေးဦးစားပေးပြီးတော့သွားချင်တာပေါ့နော်ဒါပေမဲ့လည်းအခုဟာဟိုဘယ်လိုပြောရမလဲဒီလမ်းချောင်းပေါ်ကိုရောက်ပြီးပြီဆိုတော့အချိန်နဲ့အချိန်ခါကိုကြည့်ပြီးတော့ပထမဆုံးအနေနဲ့တော့သူ့ကိုအဲ့လိုမျိုးပေါ့ဟိုလိုအပ်တာပေါ့နော်ကိုကံပညာတော့အဲ့သူအားရင်အားတဲ့အချိန်လေးမှာပေါ့နော်ဟိုကိုကံပညာဆိုရင်လည်းအဲ့လိုမျိုးပေါ့ကားရိုက်တဲ့အခါမှာအဲ့လိုမျိုး fighting action ကားရိုက်တဲ့အခါမှာလည်းအဆင်ပြေအောင်ပေါ့နော်အဲ့လိုမျိုးပေါ့နောက်ဟိုဒီအားကစားနဲ့ပတ်သက်ရင်လည်းလိုအပ်တဲ့ဟာလေးတွေပေါ့နော်တကယ်လို့အရက်ပို့ပြီးတော့ဒီတဲ့ရှေးဖို့အတွက်ဆိုရေကူးတာတော့ gym ဆော့တာတော့အဲ့လိုမျိုးလေးတွေပေါ့အဲ့ဒီကနေပေါ့စသွားအောင်မှာပေါ့နော်ဟုတ်ကဲ့ဟုတ်အမေက drama menu ပေါ့နော် drama သူ့ရဲ့အရန် masterpiece ပေါ့အဲကျွန်တော်ကြတော့ကိုဘာကိုပိုင်နေမသိသေးဘူးကိုဒီအလုပ်ကိုမလုပ်ခင်ပါဒါပေမဲ့ကျွန်တော်ကတော့ဘက်ဆုံတော့ချင်တယ်အဲဘက်ဆုံလုံးတက်ချင်တယ်အဓိက character ပေါ်မူတည်ပြီးကျွန်တော်ပြောင်းနိုင်ချင်တယ်အဓိကပဲဟုတ်အဓိကကတော့အမေကိုပြောပြရင် character အကြောင်းပြောပြရမှာအဲ item ဘိုင်းကကျွန်တော်တော့ပြောပြလို့မမရနော်အဲ့တော့အဲဒီ character ကဘယ်လိုရှိရဲ့ချင်တယ်အမေအဲ့လို discuss လုပ်ဖြစ်တယ်သူပြောသွားသလိုပါပဲအမကတော့သူ့ကိုဟိုဘယ်လိုပြောရမလဲအကုန်လုံးဘက်ဆုံပေါ့ဘက်ဆုံတော်ရဲ့လူတယောက်ဟာဘာ character ပဲလှုပ်လှုပ်ဘယ်လိုပြောရမလဲဟိုဟာအံဝင်ခွင့်ချခက်တယ်ပေါ့နော်အဲ့ဒါကြောင့်မလို့သူပြောတဲ့အတိုင်းပဲပေါ့ဘက်ဆုံပဲတော်စေချင်ပါတယ်ပရိသတ်တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်လည်းပရိသတ်တွေအားလုံးဒီရှူဂျိုမတိုင်ခင်တော့လည်းချက်ပြည့်ရပေါ့နော်အခုအများကြီးပရိသတ်တွေကပူချက်လာတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်သူတို့အတွက်အလုပ်တွေအများကြီးကျူးစားပါတယ်ဟုတ်တယ်အခုနောက်ပြီးတော့29ပေါ့နော်ဒီဆိုင်လေးကိုလည်းလာပြီးတော့အားပေးကြပါလို့လက်ဝေရဏာတွေအစမ်းတွေအများကြီးရှိပါတယ်ပြောကြပါလားရှင်